ကလေးတွေနဲ့တွဲဆိုတဲ့အခါမှာတချို့လူငယ်တွေကကြတော့အမအတွက်အထောက်ပံ့ဖြစ်တယ်လို့သူတို့အတွက်လည်းအမအထောက်ပံ့ပြန်ဖြစ်တယ်ရိုးလေရိုးသားတယ်ပွန့်ပွန့်လင်းလင်းရှိတယ်နောက်ပြီးတော့အလုပ်ပေါ်မှာအာယုံတအားဆိုင်ပြီးတော့စူးစမ်းတာကိုလည်းတွေ့ရတယ်သူတို့နဲ့အလုပ်လုပ်အောင်မှပြောတယ်နောက်ပြီးတော့သူတို့အမကိုကလေးဆိုကြီးလို့ခေါ်တယ်သူတို့ကလည်းငကိုတွေကအိမ်မက်အကြောင်းရေးနေတာဆိုတော့တိုက်လေတိုက်ဆိုင်နေလို့ပြောရမှာပဲလေအဲ့တော့တချင်နာမည်အိမ်မက်တဲ့လူငယ်တွေလို့ပြောတဲ့အထက်မှာလူငယ်တွေကတယောက်နဲ့တယောက်မတူဘူးလေ။တက်လန်လည်းမတူဘူး။နောက်ပြီးတော့ခံယူချက်တွေလည်းမတူဘူး။တယောက်နဲ့တယောက်။နောက်ပြီးတော့သူတို့မှာရှိတဲ့တက်လန်တွေကိုအတုံးချပုံချနီးချနိုင်ပုံချနိုင်နေလည်းမတူဘူး။တယောက်နဲ့တယောက်။အဲ့တော့မတူတော့အကြမ်းပြားအဖြစ်ပြောရမယ်ဆိုရင်တော့ကလေးတွေနဲ့တွဲဆိုတဲ့အခါမှာတချို့လူငယ်တွေကကြတော့အမအတွက်အထောက်ပံ့ဖြစ်တယ်လို့သူတို့အတွက်လည်းအမအထောက်ပံ့ပြန်ဖြစ်တယ်။အဲ့လိုမျိုးအနေအထားမျိုးရှိရဲ့။တချို့ကကြပြန်တော့လေသူတို့အတွက်အထောက်ပံ့ဖြစ်စေရယ်ဆိုတော့ပုံစံမျိုးမျိုးနဲ့တော့ရှိတယ်လीဆိုတော့ဘယ်လိုမျိုးလို့တော့အတိအကျတော့ပြောလို့မရဘူးဆိုတော့တပုတ်ချင်းစီပြောဖို့ကလည်းမသင့်တော့ဘူးလीဆိုတော့ခါကြတော့အမရဲ့အဓိကရည်ရွယ်ချက်ကတော့လူငယ်ပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ်အမခံစားနိုင်တယ်အမကြိုက်တယ်ဆိုရင်မှအလုပ်လုပ်မယ်ဒါပါပဲတခုရှိရာကလူဆိုတာအကြိုက်ချင်းမတူအဲ့ဒါသတိချက်ရမယ်ဆိုအမကြိုက်တိုင်းလေသူများကြိုက်ချင်မှကြိုက်ပါလေ။ဒါကြောင့်လည်းမမတို့ဆိုဒါဒိုင်လုတ်တယ်ဆိုရင်ဒိုင်တယောက်ထဲမှထားဘူး။၃ယောက်၄ယောက်ထားတာ哦။ကိုကြိုက်တိုင်းခေါ်သွားလို့မှမရတာ။မဲနဲ့ကြည့်ရတာပေါ့လေ။အဲ့တော့အမရွေးချက်ထားတဲ့ကလေးတွေထုတ်လိုက်တဲ့သချင်းတွေကတော့ပြိတ္တပဲဆုံးဖြတ်ပေးမှာပဲလေ။အမနေနေဆော့ဆော့ပြောသလိုအမကြိုက်လို့ချစ်လို့အမဆိုပေးတယ်။ဆိုဖို့ကြိုးစားတယ်ဆိုရတာပါပဲ။အဲဒီသချင်းကအမတို့ပြီးခဲ့တဲ့နှစ်ခရေရပေါ့နော်။ပြီးခဲ့တဲ့နှစ်ခရေရပြောရမယ်ဆိုရင်တော့ရှေ့တ мян နှစ်လောက်ခရဲကအမတို့ကဒီသချင်းအတွက်ကိုလှုပ်လာကြတာပေါ့ဆို2019နှစ်ကုန်ပိုင်းလောက်ခရဲဆို2020ရောက်တော့မှအမတို့သချင်းတေချာရွေးပြကြတယ်တေချာရွေးရ confirm လုပ်ပြီးတော့ covid ဖြစ်သွားတော့ရက်သွားတယ်ဆက်မလုပ်ဖြစ်ဘူးအဲတခါနည်းနည်းလေး covid ဖြစ်ပြီး second wave မဖြစ်ခင်လောက်ထင်တယ်အဲ့လောက်ကြတော့မှအမတို့ရှေ့မှာတော့ practice တော့လုပ်နေကြတာပေါ့နော်အဲ့ကြတော့မှနှစ်လေလောက်မနှစ်ကနှစ်လေလောက်ကြာမှာအမတို့ရိုက်ဖြစ်တယ်ပေါ့လေတခါတည်းအဲတော် live လीတခါတည်းတီးတခါတည်းဆိုတခါတည်းရိုက်အဲ့လိုမျိုးလောက်ကြာဆိုအဲ့လိုတခါတည်းမှာတီးဆိုရိုက်ပြီးသွားဖို့အတွက်ကိုအမတို့ကအရှိပိုင်းမှာတော်တော်များများပြင်ဆင်မှုတွေလုပ်ရတယ်လောရပထမဆုံးကမ်းလှမ်းလာတော့ခါကြတော့အမကစိတ်ဝင်စားတယ်ဘာဖြစ်လို့စိတ်ဝင်စားတာလဲဆိုတော့အမတယောက်တည်းမဟုတ်ဖ ೇನೆ အဲ refinix နဲ့ပေါ့နော် refinix ဆိုတော့အမအဲ့ကြမှာတီးတာစပြီးတော့အဲသူတို့ဖွဲ့ကိုနားထောင်ကြည့်ရယ်လေ့လာကြည့်ရယ်အဲလူငယ်တွေပေါ့နော်လူငယ်အဲသူတို့ရဲ့ vibe ကပုံစံတစ်မျိုးပေါ့အမကပုံစံတစ်မျိုးပေါ့ဒီနှစ်ခုပေါင်းပြီးတော့လှုပ်ဖို့စိတ်ဝင်စားတယ်အဲနောက်ပြီးတော့နှစ်ဖက်ပေါင်းလို့ရမယ်လို့လည်းအမမျှော်လင့်ခဲ့တယ်လေအဲ့ဒါနဲ့အဲစုံကြတယ်တွေ့ကြတယ်ဆွေးနွေးကြတယ်ပေါ့အမလည်းအမဖြစ်ချင်တဲ့အကြောင်းအရာလေးပုံစံလေးပြောပြတယ်အဲသူတို့ကလည်းပြောပြတယ်ပြောပြပြီးတော့ဟိုမိုးခန့်တခြင်းရယ်လေအချင်းကြီးပြီးတော့တကယ်ထွက်လာတာတချင်းကြားရတော့ကြိုက်တယ်အမဆိုတော့ပျော်ပြီးတော့practice လုပ်ကြမရှိဆိုအနည်းဆုံးအချိန်30 40လောက်ရှိမယ်အမတို့အဲ့တချင်းအောင်လေ judy date တွေယူပြီးတော့4နာရီလောက်ကြာမယ်ဆိုရင်အဲ့4နာရီအတွင်းတောက်လျှောက်တီးလိုက်ဆိုလိုက်တီးလိုက်ဆိုလိုက်မျိုးမျိုးစုကြည့်ကြတီးကြည့်ကြပေါ့နော်အဲအဲ့ဒါနဲ့နောက်ဆုံးတော့ရိုက်ဖြစ်ခဲ့တယ်စိတ်ထဲမှာထင်တာတော့ဒီလောက်အချိန်ယူကြမယ်လို့တော့မထင်ခဲ့ဘူးပေါ့လေအမှန်တိုင်းပြောရရင်တော့ပရိသတ်ကလူနားထောင်စေချင်တယ်လို့ကိုကိုတိုင်လည်းနားထောင်ခံစားချင်တယ်ပေါ့အဲမဲ့ grand ride ဘက်ကလည်းဒါဟိုသူတို့က sequence နဲ့တွားမှာတစ်ခုပြီးတစ်ခုဆိုတော့အကုန်လုံးပြီးအောင်လုပ်နေရထင်ပါတယ်အားကြောင့်လည်းကြာတာဆိုမနေ့ကမှမှ teaser တွေ့လိုက်တဲ့အချိန်မှာစိတ်တိုင်းကြာတယ်လीကြာရကျုံနဲ့တယ်လို့ပြောရမှာပဲလीဟို teaser ကိုကိုကြိုက်နေပြီအမသူတို့တင်ဆက်ပြတာပေါ့ presentation တော်တော်ကောင်းတယ်ဆိုအခုတော့ဘယ်တော့လောက်ထွက်ဖြစ်မလဲတော့မပြောတတ်ဘူးအမတော့မီးတော့မီးထားတယ်သူတို့တချင်းပုံစံလေးတွေကအာ taste တစ်မျိုးနဲ့သွားတယ်ပေါ့သူတို့ရဲ့ပုံစံပေါ့လေဒါပေမဲ့သူတို့ရဲ့ပုံစံအမခံစားလို့ရတယ်ကြိုက်တယ်ဆိုတော့အဲ့ထဲမှာအမပါတယ်အာအရင်ဆုံး one track ကိုပထမဆုံးနောက်ထောင်လိုက်တာနဲ့ကြိုက်တယ်အာတခါနောက်ထပ် track လာတဲ့အစ်စ်တွေလည်းတိတ်မကြသေးဘူးထွက်တာလေအဲ့ဒါလည်းကြိုက်တယ်သူတို့နဲ့တကယ်လက်တွေ့ကြကြအလုပ်လုပ်ရတော့ခါကြတော့သူတို့ကကလေးတွေငယ်ရွယ်တယ်အဲဆိုပေမဲ့လေဟိုလူကြီးလေးတွေလိုပဲလိန်လဲလိန်ပါတယ်နောက်ပြီးတော့ဟိုရိုးလဲရိုးသားတယ်ပွန့်ပွန့်လင်းလင်းရှိတယ်နောက်ပြီးတော့အလုပ်ပေါ်မှာအာယုံတအားဆိုင်ပြီးတော့စူးစမ်းတာကိုလည်းတွေ့ရတယ်ကြီးလည်းမများအောင်ချောင်းလည်းမခုဘူးပေါ့နော်ဆိုတော့သူတို့ကလည်း
မိုက်ထထိုင်အောင်မလားပဲသူတို့ကလည်းအဲ့လိုမျိုးဆိုတော့သူတို့ကထထိုင်အောင်မလားမေးလေအမကလည်းတာဝန်ကြီးခြင်းတယ်လေဒီတချင်းကိုဟိုကြေညက်နေမှာသူ live ကိုတခါတည်းစုပြီးရိုက်တာ哦ဆိုတော့အများနဲ့ရိုက်ရတော့ခါကျတော့ကိုမကြေညက်ရင်ဟိုကို့အဖွဲအချိန်ကြာကြီးယူတာကြီးလည်းမလိုချင်ဘူးလေအားလုံးတချင်းပုတ်အများကြီးတည့်ရထဲရိုက်ကြရတယ်ဆိုတော့အလုံးစုံအဲ့နေရိုက်တော့ခါကျတော့အမတို့အတန်ဆန်းတာတစ်ချိန်နောက်ရိုက်တဲ့အခါမှာတစ်ချိန်အဲ့နှစ်ချိန်နဲ့ပြီးသွားတာပြီးတော့မှအယုတ်နည်းနည်းလိုတာအတွက်ကိုအမတို့ထပ်ဆိုပြီးရပေါ့ဆိုတော့အလုံးစုံအဲ့နေမှာရိုက်လိုက်တာ၃ခါပဲပြီးသွားတယ်ပေါ့အဲ့လိုမျိုးပြီးဖို့အမတို့ရှေ့မှာကြေညက်နေအောင်လှုပ်ထားကြရတာဟုတ်ဆိုတော့အချိန်ပေါင်းများစွာအမတို့လှုပ်ခဲ့ကြအဆိုးခဲ့ကြအခေါက်30 40ထက်မနည်းတော့ဘူးလေတချင်းစာသားလည်းအလွတ်ရသွားတယ်ဒါတော့မှတော်တော်အမကျူးစားပြီးကြက်ရတယ်အမအရန်ဟိုမှတ်တာအရန်အဲညံမကောင်းလीအဲမှတ်တာအရန်မမှတ်နိုင်တော့အဲအဲ့ဒါရသွားတယ်ဆိုတော့ကြင်ရင်များတယ်ဆိုတမီသဘောပေါက်ပေါ့သိလားအမပြောချင်တာလीအဲ့လိုမျိုးဆိုတော့သူတို့တော်တော်ကျူးစားတယ်သူတို့နဲ့အလုပ်လုပ်အောင်အမပြောတယ်နောက်ပြီးတော့သူတို့အမကိုကလေးစိုးကြီးလို့ခေါ်တယ်ဘာဖြစ်လို့ခေါ်တာတော့မသိအမကြီးကမပြောတတ်ဘူးသူတို့စိတ်ထဲမှာထင်တာအမလည်းနေတာလူကြီးပဲဖြစ်ဖြစ်ကလေးပဲဖြစ်ဖြစ်အမနေတတ်တယ်လို့ပဲနေတာ။ကိုနေတတ်တယ်လို့ပဲကိုနေရပြောစရာရှိလဲပြောတယ်အဲ့လိုမျိုးဆိုတော့တခါအချိန်ဆိုရင်လည်းအမလူကြီးသူတို့ထက်အသက်ကြီးပေမဲ့အမနောက်ကြလीသူတို့ကအရင်ရောက်ရောက်နေတတ်တယ်အမြဲတမ်းဆိုတော့အမကလေးစိုးကြီးလို့နောက်ပြီးခေါ်တာပေါ့အမလည်းကြိုက်ပါတယ်နာမည်ကလေးစိုးကြီးရဲ့ချစ်စရာလေးနာမည်ဆိုအဲ့လိုမျိုးသူတို့တိတ်ချစ်ဖို့ကောင်းတာအမရဲ့ဒီMBD live တောင်းရလေလीသူတို့ပဲရိုက်ပြတာ哦သူတို့က production မှာလောက်တာတော်တယ်သူတို့ရုပ်ရှင်နေလဲသူတို့ series ရိုက်နေရပြောတယ်သူတို့ရိုက်ချက်တွေကိုလည်းအမကြိုက်တယ်နောက်ထပ်လဲအထပ်ပြီးတော့လုပ်ဖို့ရှိရပြောထားကြတာရှိတယ်အမရဲ့ MV လေးအတွက်ရောနောက်တစ်ချင်းအစ်စ်အတွက်ရောသူတို့နဲ့လှုပ်လို့ကပျော်တယ်မှရွေးလူတွေလို့ခံစားရတယ်လीရွေးလူတွေခံစားနေမှာသူတို့ကြီးသွားမှာကိုကငယ်သွားတာအဲ့လိုလိုအမလည်းတဲကြနေတတ်တယ်ဆိုတော့ဟိုပြီးတော့ဟုတ်ဟုတ်ဟုတ်မအဲ့တော့ဒီတချင်းကောင်းစင်လေးเนี่ยဘယ်လိုပုံစံမျိုးလေးလဲပေါ့နော်နည်းနည်းပြောလို့ရတယ်တချင်းကောင်းစင်လေးကအိမ်မက်တယ်အိမ်မက်ပေါ့နော်အမတို့စတွေ့ကြတုန်းကအဲ့လိုမျိုးဘယ်လိုပုံစံမျိုးဘယ်လိုတချင်းမျိုးဆိုမလဲပေါ့ဘယ်လိုအကြောင်းအရာရေးမလဲဆိုတော့သူကအဲ့လိုမျိုးအိမ်မက်တစ်ခုရဲ့အကြောင်းပြောမယ်ရေးမယ်ဆိုတဲ့အချိန်မှာအမရမ်းအံ့ဩသွားတာလीအဲ့ဒီအချိန်ပိုင်းကာလတော်တွင်မှာအမအိမ်မက်တွေရမ်းထူးထူးခြားခြားအိမ်မက်တယ်ထူးထူးခြားအိမ်မက်တွေမက်တယ်အာဘာမှစိတ်ဆွဲလမ်းမရှိဘဲနဲ့မက်တာအဲ့လိုမျိုးအိမ်မက်ထဲမှာလည်းအဲရုပ်ရှင်လိုပဲပြီးရင်မတ်တဲ့အိမ်မက်တစ်ခုနဲ့တစ်ခုကလည်းအဆက်ဆက်တည်နေအသူတို့ပြောပြရလीအိမ်မက်ထဲကအကြောင်းအရာတွေတော့တချင်းတော့ပါမလာပေမဲ့လည်းအိမ်မက်ရဲ့ဟို vibe ကိုသူတို့ဘက်ကရောအမဘက်ကရတယ်အင်းအဲ့လိုမျိုးရှိတော့အမလည်းသူတို့ပြောပြရလीအမအဲ့လိုမတ်တဲ့အိမ်မက်ကလည်းထူးထူးဆန်းဆန်းနေပဲအဲ့လိုမျိုးဟိုးမြင်ယူတက်သွားတယ်တို့တောင်ထိပ်ထိအမောခံပင်ပန်းခံပြီးတက်သွားတယ်တို့နောက်ပြီးတော့တောင်ထိပ်ရောက်တော့ခါကြတော့လည်းပင်လည်းပင်သမုတ်တရားပင်လို့မြင်ရပြီးတော့အမှသင်မိုးကြီးရမ်းလှတာပဲလေအလံတွေလွှဲပြီးသွားနေရတွေ့ရတယ်အဲ့လိုမျိုးတွေမှတ်တာဟုတ်အမပြီးတော့အဲ့လိုမျိုးကတစ်ခုလည်းမဟုတ်ဘူးနှစ်ခုသုံးခုအဲ့လိုမျိုးတောက်ရှောင်မှတ်တော့လေအမြင့်ကြီးကြောက်ကြီးကြီးလည်းပါတယ်ပင်လည်းတွေရောအဲ့လိုမျိုးဆိုတော့ထူးထူးဆန်းဆန်းမအဲ့အချိန်အတိုင်းကာလဝန်းကျင်တော့မှာပေါ့နော်ကိုကကိုတော့မှအဲ့လိုမျိုးအိမ်မက်တွေတော့ထပ်မက်ချင်တယ်အိမ်မက်ထပ်မပြောနေရလို့လေဆိုတော့အဲ့အကြောင်းတွေဆွေးနွေးပြပြီးတော့ဒီတစ်ချင်းဖြစ်တာပေါ့သူတို့ကလည်းငကိုရဲအိမ်မက်အကြောင်းရေးနေတာဆိုတော့တိုက်လေတိုက်ဆိုင်နေလို့ပြောရမှာပဲလीအဲ့တော့တချင်နာမည်အိမ်မက်တဲ့စာသားလေးလည်းစိတ်ဝင်စားစရာလေးဒီမှာလေးအိမ်မက်လည်းစမ်းတယ် so nice အမကြိုက်တယ်အဲပရိသတ်တွေနားထောင်ရတာကသိမှာပါဟုတ်ကဲ့ဟုတ်ကဲ့ပါအဲ့တော့ဒီချင်းလေးနဲ့ပတ်သက်ပြီးတော့အကျိုးပေါ့နော်ဝင်ပြောကြတယ်ဒီလာပိုင်းတွေအတွင်းမဲ့ထပ်မဲ့တယ်ဒီမှာကြည့်ရအောင်နော်ဟုတ်မထင်နဲ့တိတ်မကြတော့လောက်ပါဘူးများတော့ဖြင့် teaser ပို့ပြီးဆိုရင်တော့မကြခင်အချိန်မှာပဲလာကြအများတော့